ပဲကညာအားလုံးပဲမင်္ဂလာပါရှင်။ဒီနေ့အတွက်နေ့စဉ်သတင်းလေးကိုတင်ဆက်ပေးပါရမယ်။ဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းလေးကတော့အခေါ်ပေးဆောင်မှုနှုံထားများပြောင်းလဲ။အင်ချမ်းကြီးအယောင်းွယ်ပြန်သွက်လာနိုင်တယ်ဆိုတဲ့သတင်း။လူမှုရေးပညာတက္ကသိုလ်ကိုနေပြည်တော်နဲ့ရန်ကုန်တိုင်းဒေသကြီးတို့မှဖွင့်လှစ်သွားမယ်ဆိုတဲ့သတင်း။အစရှိတဲ့နေ့စဉ်သတင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဦးဆုံးသတင်းတစ်ပုဒ်အနေနဲ့အခေါ်ပေးဆောင်မှုနှုံထားရပြောင်းလဲ။အင်ချမ်းကြီးအယောင်းွယ်ပြန်သွက်လာနိုင်တယ်ဆိုတဲ့သတင်းမှာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီကအခွန်ပေးဆောင်မှုအနှုန်းထားတဲ့ကြောင်းတဲ့သတ်မှတ်လိုက်တဲ့အတွက်ဒီရွေးမှာရှိတဲ့အင်ချမ်းကြီးဈေးကွက်မှာအယောင်းွယ်ပြန်သွက်လာနိုင်တယ်လို့မြန်မာနိုင်ငံအင်ချမ်းကြီးအလုံးငယ်ဖွံ့ဖြိုးတိုးတက်ရေးအသင်းဥက္ကဋ္ဌဦးတင်မောင်ကပြောပါရယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအနေနဲ့ကိုဗစ် -19 တရားမှုကြောင့်နှောင့်နှေးမှုဖြစ်နေတဲ့ဒီရွေးမှာရှိတဲ့စီးပွားရေးအလုံးငယ်တွေနဲ့ရင်းနှီးမြှုပ်နှံမှုအလုံးငယ်တွေပြန်လည်တိုးတက်လာစေဖို့အတွက်အခွန်နှုန်းထားတဲ့ကိုကြောင်းတဲ့သတ်မှတ်ပေးလိုက်ပြီးတော့အဆိုပါပြောင်းလဲသတ်မှတ်မှုကလာမယ့်ဇူလိုင်လကအစတင်ပြီးတော့အသက်ဝင်အကျိုးသက်ရောက်မှာဖြစ်တယ်လို့သိရပါတယ်။ပြီးခဲ့တဲ့နှစ်ကအင်ချမ်းပြည်ရောင်းဝယ်ခြင်းညနဲ့ပတ်သက်ပြီးတော့ကျပ်သိန်း1000အထိကို600ခိုင်နှုန်းအခွန်ပေးဆောင်ရပြီးတော့အခုက300ခိုင်နှုန်းသာအခွန်ပေးဆောင်ရမှာဖြစ်တဲ့အတွက်အင်ချမ်းပြည်ရောင်းဝယ်ပုံမဖြစ်လာနိုင်လို့ရန်ကုန်မြို့မှာရှိတဲ့အင်ချမ်းပြည်အကျိုးဆောင်တွေကပြောပါရယ်။လက်ရှိမှာလည်းပြည်ရင်းအင်ချမ်းပြည်ဈေးကွက်အနေအထားကရခိုင်ကရောင်းဝယ်ကျဆင်းနေတဲ့အခြေအနေကနေယခုနှစ်ဧပြီလကစတင်ပြီးတော့တည်တာစွာအယောင်းွယ်ပြန့်ပြေလာကြောင်းကိုဗစ် -19 ကြောင့်ကျဆင်းခဲ့တဲ့စီးပွားရေးလုပ်ငန်းတွေကိုအပြန်အလှန်ထူထောင်ကဆက်လက်ရည်တည်လိုတဲ့စီးပွားရေးလုပ်ငန်းရှင်အချို့ကယခင်က၎င်းတို့အပေါ်ဝယ်ထားခဲ့တဲ့အင်ချမ်းကြီးတွေကိုအင်ချမ်းကြီးအယောင်းွယ်ပြုလုပ်သူတွေနဲ့ကိုရိုင်းနေထိုင်မဲ့သူတွေကိုပြန်လည်ရောင်းချခြင်းတွေလည်းရှိလာကြတယ်လို့သိရပါတယ်။ဒါအပြင်နိုင်ငံတော်ကအခွန်ကောက်ခံမှုနှုံထားတဲ့ရှော့ချပေးမှုကြောင့်ပေးဆောင်ရမယ့်အခွန်တွေကိုလည်းသက်ဆိုင်ရာကိုပေးသွင်းပြီးတော့အင်ချမ်းကြီးတွေကိုမိမိတို့အမည်ပေါက်ဖြစ်လာစေဖို့တရားဝင်လှုံ့ဆော်လာနိုင်ကြောင်းအချို့သောစီးပွားရေးလုပ်ငန်းရှင်တွေကအင်ချမ်းကြီးတွေရောင်းချရကောင်းနေရရှိလာတဲ့ငွေကြေးကို၎င်းတို့စီးပွားရေးလုပ်ငန်းတွေပြန်လည်ထူထောင်ရမှာအသုံးပြုပြီးရတော့ပိုးတဲ့ငွေတွေကိုဘဏ်တွေမှာ special account တွေနဲ့အနှံသူတွေလည်းရှိရလို့သိရပါရရှင်ဆက်လက်ပြီးလူမှုရေးပညာတက္ကသိုလ်ကိုနေပြည်တော်နဲ့ရန်ကုန်တိုင်းဒေသကြီးတို့မှဖွင့်လှစ်သွားမယ်ဆိုတဲ့သတင်းမှာမြန်မာနိုင်ငံမှာလူမှုရေးပညာတက္ကသိုလ်ဖွင့်လှစ်နိုင်စေဖို့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်ထောင်စုနေရာချထားရေးဝန်ကြီးဌာနလူမှုဝန်ထမ်းဦးစီးဌာနကစီစဉ်ဆောင်ရွက်နေပြီးတော့နောက်ပိုင်းမှာပြည်ဝင်း၌ social work လုပ်ငန်းလိုင်စင်နဲ့ထုတ်ပေးနိုင်တဲ့အထူးအမန်းထားရလို့လူမှုဝန်ထမ်းဦးစီးဌာနကသိရပါတယ်။ social work ဘာသာရပ်ကနိုင်ငံတကာမှ professional ဘာသာရပ်တစ်ခုဖြစ်ပြီးတော့မြန်မာနိုင်ငံမှာလည်းပြည်သူလူထုကိုလူမှုဝန်ထမ်းဝန်ဆောင်မှုတွေအကူအညီပေးရမှာအရေးသေးပြည်မီစွာဝန်ဆောင်မှုပေးနိုင်ဖို့အတွက်လူမှုရေးပညာတက္ကသိုလ်တည်ထောင်ဖွင့်လှစ်ဖို့အစီအစဉ်ဆောင်ရွက်ရခြင်းဖြစ်တယ်လို့သိရပါတယ်။လက်ရှိမှာပြည်ဝင်၌သက်ဆိုင်ရာဝန်ကြီးဌာနတွေနဲ့ချိတ်ဆက်ဆောင်ရွက်နေတဲ့ NGO, INGO နဲ့လူမှုရေးအသင်းအဖွဲ့တွေရှိပြီးတော့နောက်ပိုင်းမှာအစိုးရအဖွဲ့အစည်းတွေကို Social Work လုပ်ငန်းလိုင်စင်နဲ့ထုတ်ပေးနိုင်တဲ့အထိအကောင့်ထဲပေါ်ဆောင်ရွက်သွားဖို့အရည်မှန်ထားတယ်လို့လူမှုဝန်ထမ်းဦးစီးဌာနကညွှန်ကြားမှုချုပ်ထောက်တာဆက်ဆက်အေးကပြောပါရယ်။ရှေ့ဦးစွာလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လဲနေရာချထားရေးဝန်ကြီးဌာနကလူမှုရေးပညာတက္ကသိုလ်ကိုနေပြည်တော်ရဲ့ရန်ကုန်တိုင်းဒေသကြီးတို့မှစီစဉ်ဖွင့်လှစ်သွားမှာဖြစ်ပြီးတော့နေပြည်တော်မှာ main campus အဖြစ်ဖွင့်လှစ်မှာဖြစ်ကြောင်းထို့တက္ကသိုလ်ကို3လသင်တန်းတွေနဲ့စတင်ဖွင့်လှစ်မှာဖြစ်ပြီးတော့ diploma သင်တန်းနဲ့တက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူတွေတက်ရောက်နိုင်တဲ့ bachelor degree ဘွဲ့သင်တန်းတွေအထိဆက်လက်စီစဉ်ဖွင့်လှစ်သွားမှာဖြစ်တယ်လို့သိရပါတယ်ရှင်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာပြည်နယ်ပြင်ကန်ဒီကံဝဲရေမိုင်းနေရာမှာငါဖန်ကွက်ပေါင်း140ရှိရာငါဖန်ကွက်တစ်ပတ်ကိုရေမိုင်း30နဲ့ဖန်စီခွင့်ပြုပေးထားရလို့တနိုင်ငံလုံးမှာငါဖန်တင်မော့300ကျော်ရှိကြောင်းရန်ကုန်တိုင်းဒေသကြီးငါလုံရဲ့ဦးစီးဌာနကသိရပါတယ်ကျွန်တော်တို့ငါလုံရဲ့ဦးစီးဌာနအနေနဲ့ကန်ရရဒေသတွေရဲ့ရေမိုင်း200အထိကိုငါဖန်ကွက်ပေါင်း140မှာဖန်စီခွင့်ပြုပေးထားတယ်ဒီလိုခွင့်ပြုပေးထားတဲ့ပင်လယ်ငါဖန်တင်မော့တွေမှာအလုတ်လုတ်ကင်နေတဲ့ရှင်းလသားတွေစမ်းမာရေးကောင်းမှုပြီးတော့အသက်အမြေကင်းရှင်ဖို့နဲ့ထိခိုက်ထင်ရှားရတဲ့အခါမှာကုစားနိုင်ဖို့ငါးလုံငန်းဦးစီးဌာနကသတ်မှတ်ထားတဲ့အစီအမံစီကံအမတ်ညွှန်ကြားချက်တွေကိုရှင်းလသားတွေတိတိတိထိုက်လိုင်းနာတိတ်လိုင်းနာထိုက်တဲ့အရာတွေကိုသိစေဖို့အခုအခါမှာကျွန်တော်တို့ငါးလုံငန်းဦးစီးဌာနကနေပင်လယ်ငါးဖက်ရေလုံသားတွေကိုတင်နှန်းနေပေးနေတယ်လို့သူတို့ကိုယ်တိုင်ကလည်းတိတိကျလိုင်းနာဆောင်ရွက်မယ်ဆိုရင် NDA ကင်းကင်းနဲ့ဆောင်ရွက်နိုင်ကြမှာဖြစ်ပါတယ်လို့ရန်ကုန်တိုင်းဒေသကြီးငါးလုံငန်းဦးစီးဌာနကဒုတိယတိုင်းဦးစီးမှုဦးတင်ထွက်ကပြောပါရယ်ယခုအခါမှာငါးလုံငန်းဦးစီးဌာနအနေနဲ့ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီး
တနင်္သာရီတိုင်းဒေသကြီးမွန်ပြည်နယ်စရက်ကန်ရန်ဒေသတွေကပင်လယ်ပြင်ရေမိုင်200အထိငါးဖမ်းကွက်ပေါင်း140မှာငါးဖမ်းကွက်တစ်ပွက်ကိုရေမိုင်30နဲ့ဖမ်းဆီးကွက်ပြုတ်ပေးထားတယ်လို့သိရပါတယ်။တနင်္ဂနွေလုံးအနေနဲ့ပင်လယ်ငါးဖမ်းတင်မောအစည်းရေ3000ကျော်ရှိပြီးတော့ရန်ကုန်တိုင်းဒေသကြီးမှာအခြေပြုကဖမ်းဆီးနေတဲ့ငါးဖမ်းတင်မောတဲ့အစည်းရေ1000ကျော်ရှိကြောင်းရန်ကုန်တိုင်းဒေသကြီးငါးလုံးကဦးစီးဌာနကသိရပါတယ်။ယခုအခါမှာငါးဖမ်းရရာသီကာလမေဂျွန်ဇူလိုင်လတွေကိုသတ်မှတ်ထားရငါးဖမ်းတင်မော်ရီသက်ဆိုင်ရာစိတ်ကမ်းမှာစိုက်ကပ်ပြနာနေကြရလို့သိရပါရဲ့ရှင်ဆက်လက်ပြီးအင်ဂီဂါယိုတမိုင်းတခြားပထမဆုံးရရှိမှုအများဆုံး K-pop အဖွဲ့ဖြစ်လာတဲ့ Twice ဆိုတဲ့တွင်မှာ Twice အဖွဲ့ကဂျွန်လ20ရက်က SBS အင်ဂီဂါယိုအစီအစဉ်မှာအမှတ်ပေါင်း9000နှစ်မှတ်နဲ့ပထမဆုံးကိုရရှိခဲ့ပါတယ်Twice နဲ့အတူပထမဆုအတွက်စကားတဲ့ဝင်ခဲ့တဲ့အနုပညာရှင်တွေက Aespa နဲ့ Hazel ဖြစ်ပါတယ်။ Twice အဖွဲ့ရဲ့ Music Show တွေမှာပထမဆုအရရှိမှုပေါင်း115ခုရှိပြီဖြစ်ပြီးတော့ Music Show တွေမှာပထမဆုအရရှိမှုအများဆုံး K-pop Main Clip အဖွဲ့ဆိုတဲ့စံချိန်ကိုဆက်လက်ထိန်းသိမ်းထားဆဲဖြစ်ပါတယ်။လက်ရှိမှာ Twice ကစုစုပေါင်းတချင်း9ခုနဲ့ Inki Gayo မှာ Triple Crown အရရှိမှုအများဆုံးအစောရအဖွဲ့မှတ်တမ်းကိုလည်းထိန်းသိမ်းထားနိုင်ဆဲဖြစ်ပါတယ်။Triple Crown ကတချင်းတပုတ်အထင်းနဲ့အင်ဂီဂါယိုမှာသုံးပတ်ဆက်တိုက်ပထမဆုရရှိရာကိုဆိုလိုတာဖြစ်ပါတယ်။မကြသေးမီကထွက်ရှိခဲ့တဲ့ Alcohol Free တချင်းကဂျိုနဆယ်ရက်ကအင်ဂီဂါယိုမှာပထမဆုံးအချိန်အနည်းနဲ့ပထမဆုကိုစခုရရှိခဲ့တဲ့အပြင်စုစုပေါင်းစု34ဆုနဲ့အင်ဂီဂါယိုတမိုင်းတစ်ချောင်းမှာပထမဆုအများဆုံးရရှိတဲ့ K-pop အဖွဲ့ဖြစ်လာခဲ့ပြီဖြစ်ပါရဲ့ရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့မင်းသမီး Kina Torres The Perfect Fine စကားမှာပါဝင်သရုပ်ဆောင်မယ်ဆိုတဲ့တဲ့မှာ Netflix ရုပ်ရှင်ကုမ္ပဏီရဲ့ The Perfect Fine အမည်ရှိတဲ့စကားအသစ်မှာမင်းသမီး Kina Torres ကပါဝင်သရုပ်ဆောင်မှာဖြစ်တယ်လို့သိရပါတယ်။မင်းသမီး Kina Torres ကစကားရရက်တွေထက်နေမှုကြောင့် The Perfect Fine စကားမှာနှုတ်ထွက်သွားတဲ့မင်းသမီး Nancy Ness နေရာမှာအစားထိုးဝင်ရောက်သရုပ်ဆောင်မှာဖြစ်ပါတယ်။အဆိုပါစကားမှာမင်းသမီး Kina Torres ကမင်းသမီး Gabriel Union မင်းသားခိတ်ပါဝါရုံနဲ့အတူတွေ့ဖက်သရုပ်ဆောင်မှာဖြစ်ပါတယ်။The Perfect Fine စကားကို Director Pari Aga တာဝန်ယူရိုက်ကူးပေးမှာဖြစ်ပြီးတော့ဘုထုဇန်ညိုကိုလည်းဇန်ညိုရေးစရာ Letter Pinpo နဲ့အတူပူတွဲရေးသားမှာဖြစ်ပါတယ်။အဆိုပါစကားကဘဝနဲ့အလုအကိုင်ငွေကြေးပြည့်စုံနေပြီဖြစ်တဲ့အသက်40အရွယ်အမျိုးသမီးတဦးကရှင်ရဲ့ဘဝကိုဖျက်ဆီးနိုင်တဲ့အမျိုးသားတဦးနဲ့မြစ်တာနှားခဲ့ပုံကိုရိုက်ကူးမဲ့စကားပဲဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်ဒီနေ့အတွက်နေ့စဉ်သတင်းအစီအစဉ်ကတော့ဒီမော်ရီရနာချင်ပါတယ်။ပရိသတ်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်ရှင်။